ကကြောင့်လေးကျင်ရေးကွင်းမှာရုတ်တရက်ကွယ်လွန်ခဲ့တဲ့ကစားသမားဟောင်းတီအိုတီအတွက်လူကဆဲအသင်းကဝမ်းနည်းကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်တရုတ်ဒုတိယရန်ကလပ်ပေကျင်း Enterprise အသင်းမှကစားနေတဲ့ Ivory Coast လက်ရွေးစင်ကစားသမား Titio D ဟာလေးကျင်ရေးကွင်းမှာရုတ်တရက်သတိလစ်မေးမျောသွားတာကြောင့်ဆေးရုံတင်လိုက်ရချိန်မှာပဲဆေးရုံပေါ်မှာတည်ဆုံသွားခဲ့တာဖြစ်ပါတယ်။အသက်30နှစ်အရွယ်ရှိ Titio D ဟာ England Championship Club Newcastle ကနေပြီးခဲ့တဲ့ February လမှတရုတ်ကိုပြောင်းရွှေ့လာခဲ့တာဖြစ်ပြီးဇွန်လ9ရက်နေ့ကလေးကျင်ခန်းလုပ်နေရင်းလဲကျသွားခဲ့တာဖြစ်ကောင်းဆေးရုံအမြန်တင်ခဲ့ပေမဲ့ဆေးရုံမှာပဲဆုံးသွားခဲ့တယ်လို့သူ့ရဲ့ club ဖြစ်တဲ့ Beijing Enterprise အသင်းကပြောပါရယ်တရုတ်တီဟာအသင်းကိုထူးထူးခြားခြားကူညီခဲ့သူဖြစ်ပါတယ်သူ့ရဲ့အလွန်ကျွမ်းကျင်တဲ့ဘောလုံးပညာနဲ့ professional စံနဲ့စိတ်ဓာတ်ကိုလေးပြတွေကစားဘော်တွေကချီးကျူးကြပါတယ်လို့ Beijing Enterprise အသင်းကပြောကြားခဲ့ပြီးသူ့မိသားစုကိုလည်းဆက်သွယ်နေတယ်လို့ဆိုပါရယ်အင်္ဂလန်ဘောလုံးအတိုင်းဝိုင်းမှာ TOT ကိုကောင်းကောင်းသိကြပြီးအင်္ဂလန်ကလပ်နျူကာဆယ်အသင်းမှာ9နှစ်ကြာကစားခဲ့တာဖြစ်ကသူဟာနျူကာဆယ်အသင်းပရီးမီးယားလိဂ်ကနေတန်းဆင်းမသွားရခင်အထိအသင်းနဲ့အတူပရီးမီးယားလိဂ်ပြိုင်ပွဲမှာ600ဒီကစားခဲ့တာ156ပွဲကစားခဲ့တာကြောင့်နျူကာဆယ်ပရိသတ်တွေအကြိုက်တွေးတဲ့ဘောလုံးသမားဖြစ်ပါတယ်2012ခုနှစ်တုန်းကအာဆင်နယ်နဲ့လေးကိုစီတည်ကြတဲ့ပွဲမှာ25ဂိုက်အကွာကနေဘဲချေနဲ့မြေမကျအပြင်းကန်သွင်းခဲ့တဲ့ဂိုးကြောင့်ဘောလုံးအဖြတ်ကျန်းတဲ့ကွင်းလေကစားသမားကိုသတိထားမိခဲ့ကြတာဖြစ်ပါတယ်။ TOT ဟာ2015အာဖရိကနိုင်ငံများဖလားကို23နှစ်အတွင်းပထမဦးဆုံးအကြိမ်ဆုတ်ခူးခဲ့တဲ့ Ivory Coast အသင်းမှပါဝင်ခဲ့တဲ့ဘောလုံးသမားတစ်ယောက်လည်းဖြစ်ပါတယ်။ဒါအပြင်နျူကာဆယ်နီးပြဟောင်းအလန်ပါကျူးကတီအိုတီဟာသူအလွန်နှစ်သက်တဲ့ကစားသမားဖြစ်ပါတယ်လို့ပြောကြားခဲ့ပါတယ်။နျူကာဆယ်အသင်းကိုကျွန်တော်ရောက်လာတော့ TOD ဟာအဝေးလဲကန်းထဲမှာဆက်ဆံရေးကောင်းတဲ့ကစားသမားဖြစ်တာတွေ့ရပါတယ်။ဘောလုံးကင်းထဲကသူ့ရဲ့ဆွမ်းဆောင်မှုကတော့ယုံကြည်မှုကိုဖြစ်ထွန်းစေပါတယ်။ကျွန်တော်ကတော့သူ့ကိုချစ်ပါတယ်။နျူကာဆယ်ကစားသမားတယောက်မှရှိစေခြင်းနဲ့အရေးချင်းအလုံးသူ့မှာရှိပါတယ်လို့အလန်ဘာကျူးကထုတ်ဖော်ပြောကြားခဲ့ပါတယ်။တယောက်ကလပ် Hebe China for Zhou မှာကစားနေတဲ့ Ivory Coast ကစားဘော် Gavinho ကလည်း TOD ကိုစစ်တေတော်တူ Champion တူဖြစ်တင်စားခဲ့ပြီးမင်းရဲ့ဝိညာဉ်ဟာငြင်းချမ်းစွာအနားယူပါလို့ Twitter မှာရေးသားဖော်ပြခဲ့ပါတယ်။TOD ဟာ Ivory Coast လက်ရွေးစင်အသင်းမှာ2010ကနေ2014အထိကစားခဲ့တာဖြစ်ပြီးအသင်းအတွက်52ပွဲကစားခဲ့တယ်လို့သိရပါတယ်။